ကျွန်တော်ဘောမှာတတိထမိတာတစ်ခုရှိရယ်လောကမှာသူများနဲ့တိတ်မချုပ်ပဲအေးဆေးဆေးနေတဲ့သူတွေကိုကိုကိုတယောက်ထဲနေတဲ့သူတွေသူများတို့ရဲ့ဘဝကိုမဆက်စုပဲကိုကိုကိုတည်တတ်နေထိုင်တဲ့သူတွေကိုဘဝကိုကိုနေနဲ့နေထိုင်တဲ့သူတွေတကယ်တော့သူတို့ကတပတ်ဖြစ်တယ်ဘာလို့လဲဆိုတော့သူတို့ကကိုကိုကိုတည်တယ်ကိုကိုကိုနားလဲတယ်သူတို့အတွက်ဘယ်ဟာမှားလဲဘယ်ဟာမှန်လဲသူတို့တေချာတည်တယ်မစင်မှန်တဲ့မိစေတွေအတိတ်ပဲမရှိတဲ့လူတွေနဲ့ပေါင်းသိမ့်ပြီးပါအကျိုးချေလို့ရမှာလဲအချိန်ချီတော့ကို့အပေါ်အချိန်ပြေးတော့မကောင်းတာပါထူးခြားလို့လဲအချိန်ကိုဖြုံးတာအမှန်တရားကတော့အဲ့လိုပဲအချိန်ဖြုံးရင်ဖြုံးရင်နဲ့ခမရတတိမထမီလောက်တဲ့အချိန်တွေအများကြီးကုန်ဆုံးသွားလိမ့်မယ်ပြီးမှပြန်တတိရမယ်ဟာအဲ့လိုမလုပ်ရအောင်အချိန်ကိုဖြုံးတင်ဝင်နေပြရတော့အဲ့ဒီအချိန်မှာခမရအားလုံးတီးသွားရင်တော့ဘာမှပြန်လုံနိုင်မှာမဟုတ်ပါဘူးအကောင်းဆုံးကတော့မဟုတ်မှန်တဲ့အပေါင်းနဲ့ထက်ဆိုင်ကိုရဲ့အိမ်မက်ပန်းတဲ့ရွယ်ချက်အပေါ်မှာ focus လုပ်ပါခမရမထင်ထလောက်အောင်ကျွန်တော်တို့ဘွားရဲ့အချိန်ကတန်ဖိုးရှိရယ်ဆရာလက်ကတော့ခမရကိုပြောပြပေးလိုက်မယ်ခမရဘလောက်ကြိုးစားခဲ့တယ်လို့ဆိုတော့ခမရရဲ့ကိုယ်ကပါလဲအနာကက်မှာကိုကိုဘယ်လိုပုံစံမြင်စေချင်တာလဲကိုကိုကိုဘာဖြစ်စေချင်တာလဲအားရတွေအားလုံးကိုစာရွက်ပေါ်မှာရေးချလိုက်ပါနေ့တိုင်းအဆက်ရုပ်ကိုကြည့်ပါပြီးတော့နေ့တိုင်းကိုကိုကိုမေးပါခမရဖြစ်ရှင်တဲ့အတွက်ခမရဂိုးအတွက်ခမရရွယ်ချက်အတွက်ခမရဘလောက်အလုပ်လုပ်နေတာလဲအဲ့ဒီအလုပ်အတွက်ခမရဘလောက်ချိုးတွတ်တာလဲခမရအဲ့ဒီအတွက်ဘလောက်စိတ်ရထက်တင်တာလဲအဲ့ဒီမျိုးကအလုပ်ကိုကိုကိုနဲ့လိုက်မိရင်ကိုဘသာကိုအလုပ်တွေလှုပ်လာလိမ့်မယ်